မင်္ဂလာပါဒီနေ့ကတော့ teacher တို့ဟန်ယူ2ရဲ့ lesson ကိုသွားကြမယ်ပေါ့နော်ဟန်ယူ2ရဲ့ lesson 1ကိုသွားမယ်ပုံမှန်တိုင်းပဲဒါကတော့စာပိုက်ကလေးပါမယ်ဝေါ်ဟာရကနေစပြီးတော့လေ့လာကြမယ်ပေါ့နော်ဟန်ယူ1 lesson 2ကတော့လွယ်တယ်ပေါ့နော်ပထမတစ်ခုကခါကြတော့ဝူအော်ဝေါ်စန်းစုဝေါ်နော်ဝူအော်ဝေါ်စန်းစုဝေါ်လို့ခေါ်တယ်နော်ဒီမှာအဲ့ဒါလေးတစ်ခုလဲဟုတ်ပြီ Okay ဝူအော်ဝေါ်စန်းစုဝေါ်ဆိုတာကငါဆိုတဲ့အဓိပ္ပာယ်ပေါက်တယ်ပေါ့နော်ငါဆိုတဲ့အဓိပ္ပာယ်ပေါက်ပါတယ်ပြီးရင် I ဒါ AI ဆိုရင်ဒါ I လို့ခေါ်တယ်ဖြစ်ရင်ရ I စစ်စံ I စစ်စံ I ဆိုတာကချစ်တယ်ပေါ့ကွယ်ချစ်တယ်ဆိုတဲ့အဓိပ္ပာယ်ရတယ်ပေါ်အားပါစစ်စံပပေါ်အားပါပပဆိုတာကအဖေတဲ့နော်နောက်တစ်ခုကမော်အာမာဒါကြီးစန်းလို့ခေါ်တယ်ပေါ့နော်အတန်3တန်ရှိတယ်လीနော်အတန်3တန်ကဘယ်လိုလဲဆိုတော့ကြီးစန်းစန်းစန်းဆိုပြီးအတန်3တန်ရှိတယ်လေဒီထဲမှာဒါရီစန်းပထမဆုံးတန်ပေါ့နော်မာဆိုတာမေမေဆိုတဲ့အဓိပ္ပာယ်ရတယ်ပြီးရင်是亦是စစ်စံ是တော့ verb ပေါ့နော်ဟုတ်တယ်ရှိသည်ဖြစ်သည်အဲ့ဒါကိုသူကပြောချင်တာပေါ့နော်ဟုတ်ပြီနောက်တစ်ခုကခါကြတော့ထားเธออาทายีစံထားဆိုတာကယောက်ျားလေးတွေကိုညီညွတ်ပြီးသုံးတယ်ဒါတူဆိုတဲ့အဓိပ္ပာယ်ထွက်တယ်ပေါ့ဒီဘက်ကထားကလည်းเธออาทายีစံထားကလည်းသူဆိုတဲ့အဓိပ္ပာယ်တူပဲထွက်တယ်ပေါ့နော်ဒါကယောက်ျားလေးတွေကိုသုံးတဲ့ထားဒါယောက်ျားလေးတွေကိုသုံးတယ်ဒါကမိန်းကလေးတွေကိုသုံးတယ်ပေါ့နော်ဒါကတော့မျိုးရိုးနာမည်ဟူအောင်ဝမ်အဆုံဝမ်ဆိုတာသူကမျိုးရိုးနာမည်ပေါ့နော်မျိုးရိုးနာမည်ဟုတ်ပြီစာပိုက်ကိုတွားကြပါစို့စာပိုက်မှာဆိုလို့ရှိရင်ဒီဘက်ကနေစတယ်ပေါ့နော်ဒီမှာစကားပြောတော့မပါဘူး我爱爸爸妈妈ကျွန်တော်ကတဲ့ကျွန်တော်ရဲ့အဖေနဲ့အမေကိုချစ်ပါတယ်တဲ့我是王小华我是ကျွန်တော်ကတော့ဖြစ်ပါတယ်王小华ဖြစ်ပါတယ်他是我爸爸他是သူကဖြစ်တယ်我爸爸ကျွန်တော်ရဲ့အဖေဖြစ်ပါတယ်他是我妈妈သူကတော့ကျွန်တော်ရဲ့အမေပဲဖြစ်ပါတယ်我爱妈妈ကျွန်တော်က爱ချစ်တယ်မေမေကိုချစ်တယ်我爱你ဆိုတော့ငါနဲ့ကိုချစ်တယ်ဖြစ်သွားမှာပေါ့နော်ကောင်မလေးမျိုးသွားပြောရင်我爱你အဲ့လိုမျိုးဆိုရင်သူတို့အကုန်လုံး妈妈爱我မေမေကတော့ကျွန်တော်ကိုချစ်ပါတယ်我爱爸爸妈妈ကျွန်တော်ကတော့ဖေဖေနဲ့မေမေကိုချစ်ပါတယ်ဒီစကလုံးတွေမှာဆိုလို့ရှိရင်ရှရမယ်ဝရမယ်အိုက်ရမယ်ပပမမရမယ်ဆိုရင်ဒါစာကြောင်းလည်းကြောင်းအလွယ်တကူဖြစ်သွားတာပေါ့နော်နောက်ထပ်အောက်မှာစာပတ်ကလေးရှိတယ်ဝအိုက်ပပမမဆိုတဲ့ဟာလေးပဲဒါကတော့ဒါစာကြောင်းနော်စာကြောင်းရှိပေါ့ဟိုကစာကြောင်းတူလေး我是王小华ကျွန်တော်ကတော့ဝမ်ရှောက်ဟွာပဲဖြစ်ပါတယ်ဝမ်ရှောက်ဟွာဆိုတော့ဝမ်ဆိုတော့သူ့ရဲ့မျိုးရိုးနာမည်ကဝမ်ရှောက်ဟွာဆိုတာကသူ့ရဲ့နာမည်ပေါ့နော် lesson 1မှာလောက်ရွှေတို့တင်ပြီးသားရှောက်ဟွာဆိုတဲ့နာမည်လေးတင်ပြီးသားသူကအရှိမတင်ထားတဲ့ဟာအကုန်လုံးအနောက်မှာပြင်ပြီးတော့ပေါင်းပါတာပေါ့ကျွန်တော်ကတော့ဝမ်ရှောက်ဟွာပဲဖြစ်ပါတယ်တဲ့他是我爸爸他是သူကတော့ဖြစ်တယ်我爸爸ကျွန်တော်ရဲ့အဖေပဲဖြစ်ပါတယ်他是我妈妈သူကတော့ကျွန်တော်ရဲ့အမေပဲဖြစ်ပါတယ်။ဟိုအိုက်ပပမမအဖေနဲ့အမေကိုချစ်ပါတယ်။ဟိုအိုက်ပပမမအဖေနဲ့အမေကိုချစ်ပါတယ်ဆိုတဲ့ဟာလေ။ lesson 2ကတော့သင်ခန်းစာတူလေးပါပဲ။ Okay. Okay.